လေးမောင်မဲကငယ်ငယ်လေးเนี่ยလှုပ်ထွက်ကြတယ်เนาะအဲဒါကသူတို့ရဲ့ background အကြောင်းအရာတွေအများကြီးပဲရှိရပါเนาะအဲ့တော့အဲ့ဒီအကြောင်းအရာတွေကျွန်တော်ပြောပြပေးမယ်လေးမောင်မဲတွေဘာကြောင့်အလှုပ်ထွက်ကြလဲ honestly ပြောပြပေးပါမယ်ကျွန်တော်ရောဘာကြောင့်အလှုပ်ထွက်ခဲ့ရလဲဆိုတဲ့အကြောင်းအရာလေးပြောပြပေးပါမယ်အားလုံးမင်္ဂလာပါဆိုင်းမောင် personal blog ကနေကြိုဆိုပါရစေကျွန်တော်နာမည်ဆိုင်းမောင်မှာလေးမောင်မဲဟောင်းတစ်ယောက်ဖြစ်ပါတယ်ဒီကနေ့ video လေးမှာဆိုရင်လေးမောင်မဲဘာကြောင့်အလှုပ်ထွက်ကြရလဲကျွန်တော်ရောဘာကြောင့်အလှုပ်ထွက်ခဲ့ရလဲဆိုတဲ့အကြောင်းအရာလေးပြောပြပေးပါမယ်အဲ့တော့ကျွန်တော်လာမေးကြတယ်ပေါ့နော်အာကျွန်တော်ရတပည့်တွေရောဆရာငငယ်လေးပဲရှိတယ်ဘာကြောင့်လေးမောင်မဲအလှုပ်ထွက်ကြလဲအာလေးမောင်မဲဒီကငငယ်လေးနဲ့အလှုပ်ထွက်ကြတယ်နော်အဲဒါကသူတို့ရဲ့ background အကြောင်းအရာတွေအများကြီးပဲရှိရပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာလေးကျွန်တော်ပြောပြပေးမယ်။လေးမောင်မေဘာကြောင့်အလုပ်ထွက်ကြလဲ honestly ပြောပြပေးပါမယ်။ကျွန်တော်ရောဘာကြောင့်အလုပ်ထွက်ခဲ့ရလဲဆိုတဲ့အကြောင်းအရာလေးပြောပြပေးပါမယ်။အဲ့တော့ထုံးစံအတိုင်းမပြောပြခင်မှာကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပြီးရောကျွန်တော်ရဲ့ Facebook page ကိုလည်း like လုပ်ထားပြီးရောတောင်းဆိုပါရခင်ဗျာ။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ပထမဆုံးတစ်ချက်အနေနဲ့ပြောပြချင်တာကလေးမောင်မေဘာကြောင့်အလုပ်ထွက်ကြလဲဆိုရင် especially mainly တွေများပါတယ်။ mainly တွေကအိမ်အောင်ပြုဖို့ရာဒါအလုပ်ထွက်ကြတာပါအဲ့တော့အိမ်အောင်ပြုတ်ပြီးသွားရင်အိမ်အောင်ပြုတ်ပြီးသွားရင်အလုပ်လုပ်လို့မရဘူးလားလုပ်လို့ရပါတယ်ကလေးယူလို့ရတာမရတာမရတာဒါမျိုးတွေရှိသေးရပါတော့အဲ့တော့လုပ်လို့ရပါတယ်ဒါပေမဲ့မိကလေးကကျတော့အိမ်အောင်ပြုတ်ပြီးသွားရင်ဘာလို့လီမန်ဆက်လုပ်နေမှာတော့ယောက်ျားလုံးစားပဲထိုင်စားတော့မှာပေါ့အဲ့ဒါကျတော့အိမ်အောင်ပြုတ်ခြင်းတော့အလုပ်ထွက်ကြရတဲ့သူတွေလည်းရှိပါတယ်နောက်တစ်ခုကစီးပွားရေးလုပ်ဖို့ရအတွက် especially ယောက်ျားလေးများပါလိမ့်မယ်စီးပွားရေးလုပ်ဖို့ရဥပမာဆိုကိုပိုင်စီးပွားရေးလုပ်ဖို့ရဥပမာဆိုကိုအိမ်ကစီးပွားရေးကိုဦးစီးဖို့ရကိုမိဘစီးပွားရေးဦးစီးဖို့ရတခြားစီးပွားရေးလုပ်ဖို့ရဒါမျိုးစီးပွားရေးလုပ်ဖို့ရအတွက်ကျွန်တော်တို့ကထွက်ကြတာမျိုးတွေလည်းရှိပါတယ်နောက်တစ်ခုကတခြားလေချောင်းလိုင်းပြောင်းဖို့ရဥပမာဆိုရင်ဒီတွင်းမှာဆိုရင်လေချောင်းလိုင်းအသေးရနေပြီးတော့လေချောင်းလိုင်းအကြီးပြောင်းဖို့ရအဲလေချောင်းလိုင်းအကြီးချင်းတူရင်တော့မှလစာကောင်းတဲ့လေချောင်းလိုင်းပြောင်းဖို့ရဒါမှမဟုတ်ရင်ကျွန်တော်ပြည်တွင်းလေချောင်းလိုင်းမှာမလို့ချင်လို့ international လေချောင်းလိုင်းပြောင်းဖို့ရအဲ့တော့ဒီလေချောင်းလိုင်းပြောင်းဖို့ရအတွက်အလုပ်ထွက်ကြရတဲ့သူတွေလည်းရှိပါတယ်။နောက်တစ်ခုကတခြား career ပြောင်းဖို့ရပါ။တခြား career ဥပမာဆိုရင်ဒီလေးမောင်မဲဘက်ကနေပြီးတော့ကျွန်တော်က hotel life ကိုပြောင်းတာမျိုးဒါမျိုးပေါ့နော်။ကျွန်တော်က career ပြောင်းနဲ့နော် travel and tour agency ဘက်ပြောင်းတာမျိုးပေါ့နော်။ဒီ tourism management ဘက်ပြောင်းတာမျိုးဒါ travel ခီးသွားခြင်းနေနဲ့ဆက်နွယ်နေတာဖြစ်တဲ့အတွက်ဒီဟာမျိုးဘက်ပြောင်းတာမျိုးပေါ့နော်။အဲ့တော့တခြား career ပြောင်းတာ။ဒါမှမဟုတ်ရင်ကိုအဲလေချောင်းလိုင်းအတွင်းထဲမှာနေကျွန်တော် ground ပြန်စင်တာเนาะဟို link fly မလိုက်ချင်တော့လို့ဒီ ground operation ground ဌာနမှာပြန်ပြီးတော့အလုပ်လုပ်တာမျိုးဒါမျိုးတွေရှိပါတယ်နောက်တစ်ခုက personal case download ထွက်တာပါဥပမာဆိုရင် family case တွေမိသားစု case တွေအကြောင်းအဲတခြားကိုယ့်ရဲ့ relationship case တွေအကြောင်းဒီ personal case တွေအကြောင်းကျွန်တော်တို့အလုပ်ထွက်တာမျိုးတွေလည်းရှိပါတယ်နောက်တစ်ခုကတော့ honestly ပြောပြရမယ်ဆိုရင်ကျွန်တော် senior junior case တွေအကြောင်းဥပမာဆိုကျွန်တော်တို့တခြားအလုပ် company လုပ်ငန်းတွေမှာဆိုရင်ရောပေါ့နော်ဥပမာဆိုအပြင် company မှာဆိုရင်ရောအကြီးနဲ့အငယ်မတည့်တာမျိုးအဲဒါမျိုးကြောင့်အလုပ်ထွက်တာမျိုးအဲဒါလေးမောင်မေအလုပ်ဆိုရလေအလုပ်တစ်ခုဖြစ်တဲ့အတွက်အကြီးနဲ့အငယ်မတည့်တာမျိုးအဲအလုပ်ထွက်တာမျိုးဒါမျိုးတွေလည်းရှိပါတယ်ဒါပေမဲ့အဲ့ဒါကတော့ကျွန်တော်ကနည်းတယ်လို့ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကလေးမောင်မေအလုပ်ကလစာကောင်းတဲ့အလုပ်တစ်ခုဖြစ်တယ်အဲ့တော့ဒီ family case ဟို sorry ဒီ senior junior case တောင်းလာစားကောင်းတဲ့အလုပ်ကြီးကိုတော့လူတိုင်းရချင်တဲ့အလုပ်ကြီးတစ်ခုကိုတော့ကျွန်တော်ကလက်လွတ်ဆိုရှယ်မခံဘူးပေါ့နော်အဲ့တော့ဒီဟာနဲ့ထွက်တာကနေပါတယ်အများအစုကတော့စီးပွားရေးလုပ်ဖို့ရနဲ့အိမ်အောင်ပြုဖို့ရထွက်ကြများပါတယ်ခင်ဗျာအဲ့တော့ကျွန်တော်ရောဘာကြောင့်အလုပ်ထွက်ခဲ့ရလဲဆိုတဲ့အကြောင်းအရာလေးပြောပြပြပါမယ်ကျွန်တော်ကတော့အချက်နဲ့ချက်ကြောင့်ပါကျွန်တော်ရဲ့ business လုပ်ငန်းတစ်ခုလုပ်ဖို့ရနဲ့ကျွန်တော်ရဲ့ family case ကြောင့်ပါကျွန်တော်ရဲ့ family case ကြောင့်အဲဒီကလာမှာပေါ့နော် family case ကိုတော့ကျွန်တော်မပြောပြတော့ပါဘူး family case ကြောင့်ထွက်ခဲ့ရရင်ပြီးရင်ကျွန်တော် business လုပ်ငန်းလေးတခုစဖို့ရပါတော့စဖို့ရအတွက်အဲကျွန်တော်အဲ့တော့ကျွန်တော်မန်လေးသားမန်လေးမှာနေရပါတော့ရန်ကုန်မှာဆိုတော့ကျွန်တော် business ကမန်လေးမှာပဲလုပ်မယ်လို့စဉ်းစားထားလို့ကျွန်တော်အလုပ်ထွက်ပြီးတော့မန်လေးမှာပဲ business လုပ်လိုက်တာပါနောက်တစ်ခုကအဲကျွန်တော်ရဲ့ family case ကြောင့်ဒီအရာတွေစုံသွားရတဲ့အတွက်ကျွန်တော်အလုပ်ထွက်ဖြစ်သွားပါခြေစမြားကြီးတင်ပါတယ်ဒီ video လေးကနေပြီးတော့တင့်အတွက်လေးမောင်မေရဲ့အကြောင်းကိုအနည်းငယ်သိသွားလိမ့်မယ်လို့ကြည့်ပါရခင်ဗျာအဲ့တော့လေးမောင်မေနဲ့ပတ်သက်တဲ့အကြောင်းအရာလေးချောင်းလောက်ကနေပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်အမြဲတမ်းပြောပြပေးနေပါမယ် sharing လုပ်ပေးနေပါမယ်လေးမောင်မေအလုလျှောက်တဲ့အထိလိုအပ်မဲ့အကြောင်းအရာတွေကိုကျွန်တော်ပြောပြပေးနေပါမယ်အဲ့တော့သိချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Facebook page လေးကို like and follow လုပ်ထားပြီးရောကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးထားဖို့ရအောင်ဆိုပါရစေ
Now video ni mana saya video tu, okay? Bye bye.